ဒီနေ့10月9日2020ဆိုတော့ဒါနိုင်ငံရေးပါတီစပြီးတော့စီရင်ခွင့်ရတဲ့နေ့ဖြစ်သွားပြီဆိုတော့ဒါသူတို့ကြိုက်နေတတ်တဲ့အရာကိုသူတို့သူတို့ရနေပြီးတော့ဒါဒီနိုင်ငံရေးပါတီအလံနေထောင်နေတာပေါ့နော်ဒါတို့လည်းဒါစိုက်ကနေနေသူတို့ဒါသူကြိုက်နေတတ်တဲ့ကြာအောင်ပေါ့အလုံးမဲမင်္ဂလာပါဇနီးချန်နေရနေပြီးတော့ပြန်လဲတူတူလိုက်ပါတယ်ခင်ဗျာအခုမြင်တွေ့ရတဲ့အရာကတော့ဒါဒီရန်ကုန်မြို့တွေကဒါရက်ကွက်တစ်ခုရဲ့မနက်ခင်းနေဝင်နေဖြစ်ပါတယ်ရန်ကုန်မှာကိုဗစ်လူနာတွေတနေ့တစ်နေ့ပို့ပို့တိုးတိုးလာပြီမဲ့လေကျွန်တော်တို့ကတော့ဆက်လက်လှုပ်ရှားနေကြပါပဲအခုမြင်တွေ့ရတဲ့ရက်ကွက်ဆိုတာဝေးပါးကြီးနဲ့လည်းပြီးပါတယ်တကယ်ဆိုရင်တော့ဝေးပါးကြီးနဲ့လည်းပြီးပါတယ်